မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နိုင်ရဲ့ February 29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိ line to 20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတဲမှာတော့ရှမ်းမြောက်ဒေသကမဘိန်းနဲ့မိုးမိတ်မြို့တွေကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးဒေသအဖြစ်သတ်မှတ်လိုက်ပါတယ်။သတင်းသမားတစ်ယောက်အပါဝင်အရသား9ယောက်ကိုရခိုင်မှာတပ်ဖြတ်ဖို့အမိန့်ပေးခဲ့တဲ့တပ်မှုကသူ့အမိန့်ပေးခဲ့ကြောင်းဝန်ခံထွက်ဆိုခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့စစ်တပ်ကပြစ်လိုက်တဲ့လက်နက်ကြီးကြီးကြောင်းစစ်တွေမှာလူ10ယောက်ကျော်သေပြီးအများအပြားဒဏ်ရာရရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်နယ်မန်စီမြို့နယ်တဲရပ်ပိုင်းအတွင်းက KIA တင်လိုက်တဲ့စီခန်းကြီးကိုစစ်ကောင်စီကပြန်လည်တင်ပိုက်နိုင်တော့မှလားလွိုက်ကော်တိုက်ပွဲမှာစစ်ကောင်စီဘက်ကနောက်ဆုံးဖြူဟာဘလို့ပြောင်းလဲလာတယ်လဲဆိုတာနဲ့မူပြည်နယ်ကမိုးကောင်းတရာဖြစ်စည်းခံရပြတဲ့နောက်မှာဘာအကျိုးဆက်တွေဖြစ်လာတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းမြောက်ဒေသကမိုးမိတ်နဲ့မဘိမ်းမြို့ကိုစစ်အုပ်ချုပ်ရေးနယ်မြေဖြစ်တမလိုက်ကြောင်းစစ်ကောင်စီကဖေဖော်ဝါရီ28ရက်နေ့ညပိုင်းကထုတ်ပြန်လိုက်ပါတယ်။မဘိမ်းမြို့ကကချင်လွတ်လပ်ရေးတပ်မတော် KIA ရခိုင်တပ်တော်ရေးနယ်ဒေါ်လာရင်အားစုတွေတိုက်ခိုက်သိမ်းပိုက်ထားတဲ့မြို့ဖြစ်တယ်လို့မိုးမိတ်မြို့ကတော့ပြီးခဲ့တဲ့ဇန်နဝါရီလလယ်ပိုင်းက KIA နဲ့ဒေါ်လာရင်အားစုတွေကဝင်ရောက်တိုက်ခိုက်ခဲ့တဲ့မြို့ဖြစ်ပါတယ်။စစ်အုပ်ချုပ်ရေးကြေညာထားတဲ့နယ်မြေတွင်ရှိဒေသအုပ်ချုပ်ရေးအဖွဲ့အသီးသီးအနေနဲ့တက်ဆိုင်ရာလုပ်ငန်းတွေကိုတိုင်မူရဲ့ကုကဲမှုနဲ့ဆောင်ရွက်ရမယ်လို့လည်းဆိုပါတယ်ရခိုင်ပြည်မရအူးမြို့အခြေဆိုင်ခမရ38တက်ရင်မှာဖန်စီထားတဲ့သတင်းထောက်ဖိုးတီဟာခေါ်မြတ်သူထွန်းအပါဝင်9ယောက်ကိုတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်မှာအမိန့်ပေးတဲ့ဘုံမူးသိန်းထိုက်ဆိုကသူအမိန့်ပေးခဲ့တာဖြစ်ကြောင်းဝန်ခံထွက်ဆိုသွားပါတယ်သူတို့ကိုအချုပ်ခန်းထဲကနေခေါ်ထုတ်ပြီးတော့တနက်နဲ့ပြစ်သက်ပြီးမြေမြုပ်ခဲ့တာဖြစ်တယ်လို့ဖြစ်စဉ်မှာပါဝင်ခဲ့တဲ့စစ်တပ်အရာရှိတွေကဝန်ခံပြောဆိုထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကအချုပ်ခန်းထဲကနေခေါ်ထုတ်ပြီးတော့တနက်နဲ့ပြစ်တက်မြေမြုပ်ခဲ့ကြောင်းကိုယ်တိုင်ပါဝင်ခဲ့တဲ့စစ်ကောင်စီတပ်အရာရှိတွေကဝန်ခံထားတဲ့ဗီဒီယိုဖိုင်ကိုဖေဖော်ဝါရီလ29ရက်နေ့ဒီနေ့မနက်ပိုင်းမှာရခိုင်တပ်တော် AA ကထုတ်ပြန်လာပါတယ်ဂရင်းနီဗီပရူဆိုမြို့နယ်အရှိတောင်ဘက်ချမ်းမာရှိတဲ့ခိုးလီဆိုစစ်ပေးဆောင်စခန်းမှာစာနာရိတ်ခပြက်လက်မှုတွေရှိနေလို့အကူအညီလိုအပ်နေပါတယ်။ရှစ်ဆောင်ကာလကြာလာတယ်လို့အလို့ရှင်တွေကိုလည်းမိခိုအားထားရတဲ့စစ်ပေးဆောင်တွေကအလူရှင်တွေစီကထောက်ပံ့မှုမရရှိတာလာနေချီရှိနေပြီလို့စစ်ပေးဆောင်တယောက်ကပြောပါတယ်။စစ်ပေးဆောင်နေချိန်ကာလအတွင်းစာနာရိတ်ခမရတဲ့သူတွေဟာဒေသခံတွေရဲ့တောင်ယာတွေမှာနှင်းစားလိုက်ရင်ဝမ်းရည်ဖြည့်ရှင်းနေရတယ်လို့ဆိုပါတယ်။ရှမ်းမြောက်ကိုခိုင်မြို့နယ်ခုံမုံရွာကအများပြည်သူအသုံးပြုနေတဲ့ဆေးရုံမှာတက်ချနေရာယူထားကြတဲ့ကိုကန့်တပ်ဖွဲ့ MNDAA နဲ့တအန်းတပ်မတော် TNLA တပ်ဖွဲ့တွေကိုဆေးရုံကနေဖယ်ရှားပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကတည်းကနန်းဖက်ကအနီးခုံမုံရွာမှာရှိတဲ့ဆေးရုံအဆောက်အုံတဲ့ TNLA ကနေရာယူပြီးတော့လက်ရှိမှာတော့ကိုကန့်တပ်ဖွဲ့ MNDAA ကအလံလွင့်ထူပြီးနေရာယူတက်ချထားလိုက်တာဖြစ်ပါတယ်ဒါကြောင့်အဲ့ဒီနေရာကနေဖယ်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါလေဒီခုံမုံဆေးရုံဟာအစ်စ်ပြန်လဲပြင်ဆင်ထားတဲ့ဆေးရုံဖြစ်ပြီးဒေသခံတွေကကိုထူကိုထားစနစ်နဲ့ဆေးဆရာဝန်ဝန်ထမ်းတွေကိုခေါ်ယူပြီးဆေးကုသနိုင်ဖို့ပြင်ဆင်နေတဲ့နေရာဖြစ်တယ်လို့လည်းဒေသခံတယောက်ကပြောပါတယ်ကိုကန့်တပ်ဖွဲ့ဘက်ကတော့ဖေဖော်ဝါရီလ28ရက်နေ့အထိမဖယ်သေးဘူးလို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
set up the ten lorry good and set bidwamaba. Rakhine be bona joma she did, Timian day yingo, ega. Then by like below the ten way trouble labrena. Muro sit to him, sick on seek up, you like the lenetzi tiao kelo, a yata sana yak de zombie, and nezo a yak donze or tikai tena yashike pare. A day say goroner in jaraga, imra kanga the ten people tabare. Rakhine is the dream you got, Muma seji, Korea, second, pianja zedema, sick on seek up, you can like the lenetzi. Jabiro, Lechima, they sound to Saleone, Tikai Daya Yashitu, Tonsa Lauti, Shilani Lelo di Yabari. Diganimene, Shinai Lama, Situ Point and Aga, Sigansi, Yedagani, Pika like that, Lena GJ Deloha, Ziji and Ega, Guria, Sigan, Pianjazi, Yambi, Mambi, Pia, and Naupaga, Uma Mountain, Pueyoma, Jaya Baguera Pipari, Lena GJ, Jaya Baguerago, Godan Yin Drakea, Durigaro. Bonajon Paco, Pika like that, Lenet G. J. Ha, Mumaman Zabe, William B. Ross, Irego, Jaya Paguera, Pietelu Piovari. Sitrim Yuma, Pipo, Dore, a chain, Irene, but that Biro, Rocantado E. Pioquia to Ukain to Kaga, Kulu Piosovari. O Dilo Mio, a PM Pidure, Zayonzi, Lonely, the Zetigo, the Champa Pessi Sikonziga, O Jiri Shashishi. The Lenaji ne, the Pika Decade Soragaro, Daha, Nemane, the Shidon Ashat Maima, the Alonso Ware, a Champer Decamu to Kupitello, a General Piolo Yavare. O Dilo Soare, the Champer Mumiogo, the Ayenuma Solution, or the ISIS Debe, a Locator Shide, Soro Akudo, the Myama, a Champer Passi Sigonsi Daha, the ISIS Depo Sore, a Champer the Ma. The Shidon Ashama, a so soon a jumper with the pillar navy, so the changing lane popianida pitibia. Lashimaro, they song to a long sully longo, Yinquayongo, Botavi, Pippi, Tikai Daya Yashi Dure, Temale, Daya Pintendure, Bawinirajao, they song to her, Tamandula Nigeri Lule, Ukain to Kaga Biosuari. Bonajo, Kamara, Naya Nase, Dayingo. Rakantado Ega, think by like below the dinner, Topo Labia Nama, Sigonsiga, Show me mega, yet up, you do re, she had said ego, you shall she sheep, you cut up, you de lule, the show did that can regard on the jabari. Lenaji, you can mow down, ticket daya, yashi, badure, tema, Kaling eri, a mutaming erine, that you already let Bawinello di abari. Digging in Manet saw ye a shame, Mabe, Nayanga said, Dayin ha, Rakantado E, let ego, jay out, dabi, pika. Lenasha alone went to realize she needed so we also money she needed Mele, Narizia and Netisha at the Punite Gym, she did what we should. Katimbi, Mansi Munerega, KIA, KPDF, to it, Taincho Tare, Sikanji, you are but go. Sikan Sika and Athon Biro sit down, Tony Delo, Shwegu Gagwa eat up, wake up your barry, a daisy grow and comb a drag up your black tabarry. Kitchen Lula ye Tamado, KIA, Kitchen B to Gagwa eat up, KBDF net, Shikune. LPDF to a tincho tare. Sikanji Jio Tego, Sikon Sitaka, Mansi Mu Dingani, sit down the jong, Shikune Bagani, sit down the jong, Tulani Relo, Shikune, LPDF Tawin Shidu to Uga, Kianjio Piovare. Kanji, Taro Machati, who to the same Ludo Yarani Jarada, Lumi, Taro Tati Babu. The rule is Decker Rope, sit down a decker and my piano. နေရအားလည်းကြောင်းတရားလည်းကြောင်းနဲ့စစ်ကြောင်းနဲ့ကြောင်းတက်နေတယ်တဲ့မဆင်မြို့အတွင်းကနေတက်လာတဲ့အဲ့ဒီစစ်ကြောင်းဟာမနေ့ကမနေ့ပိုင်းမှာတက်လာတာဖြစ်ပြီးလက်ရှိစီခန်းကြီးနဲ့ရှစ်မိုင်လောက်ဝေးတဲ့မန်ထက်ကျေးရွာနဲ့မန်ဟက်ကျေးရွာအနီးကတောတောင်တွေထဲမှာရှိနေတယ်လို့သိရပါတယ်အလားတူဒီကနေ့မနေ့အစောပိုင်းကလည်းရွှေကူမြို့အတွင်းတက်ကနေအင်အားတရာကျော်ပါတဲ့စစ်ကြောင်းတစ်ကြော
ကြည့်တော့ကိုဥတီနေတဲ့ငါဘာကြီးငါဘာဝနာရောက်နေပြီ။ဝါကသုံးစီးနဲ့တော်တော်ရှန်တော်စိတ်မလာချ။ဆာမချီချင်းတက်စီခန်းကြီးဘက်ကိုဖြတ်ချင်လာလား။ဒါမှမဟုတ်ကျွန်တော်တို့ဒီဘက်ကိုမွေးချင်လာလား။မသိသေးဘူး။ဖေကမင်းနဲ့စောရင်ငါနိုင်ဒိုးရလာချွားရတယ်။ကာဝါကနဲ့သုံးစီး။ရှေကူဘက်ကနေတက်လာတဲ့စစ်ကြောင်းဝင်ရောက်မယ်။ငါဘာကြီးကြေးရွာဟာစီခန်းကြီးနဲ့ဆဲမဲကျော်ဝေးပြီ။ငါဘ
Yama Shida Pippi. Pomoman si Bago, Sinya, Yakari Tempore, a ye parret, Lanjampoma, Shinira Jo, Sikong Sitaka, Pianten, you put Jupanira, Pianai Bare, Lashi, Sikanji, Jiya, and Yuin Chima, type where the machine be met, Sikong si Baga, Sijong Turari, the Johnet Poma, Gentola, Rishinira Jo, Sikanji Appa, and Yuin Chinga, Jiya Bong, Shi Yuakan,
တင်းရှောင်နေရဆဲဖြစ်ပါလေ။တင်းလုံးစစ်စင်ရေးစတင်ပြီးတဲ့နောက်မှာအထိနာလာတဲ့စစ်ကောင်စီတပ်ကမြေပြင်စစ်ကြောင်းတွေကိုအတုံးမပြုတ်နိုင်တော့တာကြောင့်ခရနီပြည်ထဲမှာ drone ကိုအတုံးပြုတ်ပြီးတော့ဘုံကျဲတက်ခိုက်တာတွေကိုပို့ပြီးလုလာတယ်လို့ဆိုကြပါရယ်။အသေးစိတ်ကိုတော့ကနရဝတီ time ကမော်လင်းမြကသတင်းပေးပို့ထားပါရယ်။ဂရနီပြည်လွိုက်ကော်မြို့ပေါ်မှာနှစ်ဖက်ထိတွေ့မှုဖြစ်ပွားနေဆဲဖြစ်ပြီးစစ်ကောင်စီတပ်ကမြေပြင်မှာတွာလာလှုပ်ရှားလို့မရတာကြောင့် drone အသုံးပြုမှုတွေပုံမှန်များပြားလာတယ်လို့ဂရနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတူဦးကကန်ရော်ရီထိုင်းကိုပြောပါတယ်စစ်ကောင်စီဘက်က drone တွေဘာလို့အသုံးပြုလာလဲဆိုတော့သူတို့ဘက်ကဒါဟိုမြေပြင်မှာဒါဟိုအားနည်းလာပြီပေါ့နော်သူမြေပြင်တပ်တွေကဟိုတိကျကြဆုံမှုများတဲ့အတွက်ဒါဟို drone တွေဟိုတုံးလာတယ်လို့ပဲပြောချင်တယ်။လိုက်ကော်မျိုးပေါ်မှာတစ်လေးလုံးစစ်စည်ရစတင်ပြီးကြဲကစစ်ကောင်စီကလေချောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးတွေကိုပုံမှန်အသုံးပြုလေးရှိပြီး2024ခုနှစ်မှာတော့ drone တွေနဲ့ပစ်ခတ်မှုတွေပုံမှန်သုံးများလာတယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေ့တွေမှာလည်းစစ်ကောင်စီတပ်ရဲ့တစ်ဖက်သက် drone နဲ့မီးလောင်ဘုံကျဲမှုတွေကြောင့်လိုက်ကော်မျိုးတွင်မှာနေအိမ်အဆောက်အအုံပျက်စီးမှုတွေများနေတယ်လို့ KNDF ကသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတူဦးကပြောပါတယ်။drone တွေကတော့ဒီနောက်ဘက်မှာပို့တောင်းတော့ပါတော့ဒီလက်နေကြီးတွေကလည်းတောင်းပါတယ်တိုက်ပွဲတွေပြင်းထန်ရင်တော့ဒါလက်နေကြီးတွေလေရင်တွေကတော့ဒါတောင်းလက်ဟိုပုံမှန်တောင်းတဲ့ဟာပဲပေါ့နော် drone ကြတော့ဒီတိုက်ပွဲတွေဘာတွေမဖြစ်လဲဒါ drone နဲ့ခြားတဲ့ဟာမျိုးဖြစ်တယ် drone ကရောပို့တောင်းလာတယ်လို့ပြောလို့ရတယ်ပေါ့နော် rival မျိုးပေါ်မှာနှစ်ဖက်ထိတွေ့မှုအပြင်စစ်ကောင်စီက drone နဲ့မိလောက်ဘုံအုံပြူနေတာကြောင့်နေရမပြောင်းချသေးဘူးနဲ့စစ်ကောင်စီတက်ဆွဲတဲ့နေရာတွေမှာလည်းမြေမြုပ်မိုင်းအနေတွေရှိနိုင်တယ်လို့တော်လိုင်းရဲတပ်ဖွဲ့တွေကအသိပေးထားပါတယ်လွိုက်ကော်မြို့တွင်းမှာတော့စစ်ကောင်စီတပ်ကဒေတာကုတ်ကဲမှုစစ်ဌာနချုပ်လွိုက်ကော်ဒါကာစဌာနဆိုင်ရာယုံတမ်းမြင့်ဆောက်ဦးစာတင်ကျောင်းဘာသာရေးကျောင်းတွေမှာတက်ဆွဲနေရယူထားဆဲဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလတတိယပတ်တွင်းမှာလွိုက်ကော်မြို့ပေါ်တွင်စစ်ကောင်စီကနေ drone မီးလောင်ဘုံတွေနဲ့ကြဲချမီးရှို့တာကြောင့်အဆောက်အအုံအများအပြားမီးလောင်ကျွမ်းခဲ့ရတယ်လို့သိရပါတယ်။လွိုက်ကော်မြို့ပေါ်မှာဆင်နွှဲနေတဲ့တစ်လေးလုံးစစ်စည်ရေးတွင်းလေချောင်းတိုက်ခိုက်မှုအဲ့ဒီကြီးပြစ်ခတ်မှုနဲ့ drone နဲ့မိလောင်ဘုံကျဲမှုတွေကြောင့်ပျက်စီးခဲ့ရတဲ့အဆောက်အအုံစီရင်ဟာခက်မှန်းချင်300ဝန်းကျင်ရှိနေပြီး100ဝန်းကျင်မှာတော့မိလောင်ပြန်ကျသွားတယ်လို့ Greenpeace ကြားကာလအုပ်ချုပ်ရေးကောင်စီ IECC မှဖော်ပြထားပါတယ်မွန်ပြည်နယ်တထုံမြို့မှာရှိတဲ့မိုးကောင်းတံတားဖောက်ခွဲဖြက်စီးခံရပြင်နောက်မြို့နယ်အများစုမှာတော့ကုန်ပစ္စည်းပြက်လက်မှာကိုစိုးရိမ်ပြီးဆက်သုံးစီအလူရဲဝယ်ယူမှုတွေရှိခဲ့ပါတယ်ဆက်သုံးစီပြက်လက်တော့မှလားဘလို့အခြေအနေရှိနေတယ်လဲဆိုတာကိုတော့တန်လွင် time သတင်းဌာနကအင်မီဆန်ကသတင်းပေးပို့ထားပါတယ်မိုးကောင်းတံတားဖောက်ခွဲဖြက်စီးခံရပြီးနောက်မြို့နယ်အများစုမှာစိုးရိမ်ပူပန်မှုတွေနဲ့အတူဆက်သုံးစီအလူရဲဝယ်ယူမှုတွေကြောင့်စီပြက်လက်မှုဖြစ်ပေါ်နေတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်ရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာရှိတဲ့မိုးကောင်းတံတားဟာဖေဖော်ဝါရီ28ရက်နေ့မနက်တနားီချိန်ကမှပောက်ခွဲဖြက်စီးခံရတာကြောင့်တံတားတစ်စင်းလုံးပြိုကျပျက်စီးပြီးနောက်လမ်းမဆက်သွယ်ရေးပြတ်တောက်ခဲ့တာပါ73စီပြက်လက်နေတဲ့အတွက်73စီရောင်းဆိုင်တွေကနေဆိုင်ကယ်တစ်စီးနဲ့ကြက်5000ဘူ3ဝီးတစ်စီးကြက်1000ဘူကားစီးကြက်3000ဘူကန့်သက်နဲ့ရောင်းချပေးနေတယ်လို့သိရပါတယ်ဒါပေမဲ့တံတားကိစ္စကြောင့်စီကားလာလို့ရတဲ့အတွက်လူရမစီးတဲ့စီးတွေကိုတူယူရတာပေါ့ဘယ်လိုကောင်းနေတာလဲမီလေကောသတနာရီဝေလာဝတံပေါ်တဲ့တော့တံပေါ်မှာပိတ်ရတဲ့ကုံကားကြီးလိုတော့မရှိဘူး။အဲဒီတွေ့ကြုံလေးအားထားနဲ့တန်းစီကြတာက3000မူပေးတယ်နော်။ဒါဒီသူပဲရမယ်တဲ့။ဘတော်ကဆန်ကျဲ5000ပဲရမယ်။ဆက်သုံးစီပြက်လက်မှုကိုမော်လမြိုင်ချောင်းစုံကြိုင်မြို့မူတုံတံပြူစီရဲ့ရေပောင်းတဲ့တထုံမြို့နယ်တချို့မှာစီပြက်လက်မှုဆူဆူရွရွထပ်မံဖြစ်ပေါ်နေတာပါ။ငူကောင်းတရာဖောက်ခွဲခံရပြီးနောက်စီတင်ကားတွေပါဝင်ကုန်တင်ကားတွေဟာမီးလင်းမြို့ဝင်မှာပိတ်ဆို့မှုဖြစ်ပေါ်နေပြီးအိမ်စီးကားတွေနဲ့ရေငယ်တွေကတော့မူကောင်းကြီးရွာပတ်လန်းကနေသွာလာတာတွေရှိနေတယ်လို့သိရပါတယ်။မူကောင်းတရာဖောက်ခွဲခံရမှုနဲ့အတူကုန်တင်ကားတွေလာလို့မရတဲ့အတွက်မွန်ပြည်နယ်ပဲစီကွက်မှာပဲဝယ်ရနှထားတယ်လို့ပဲကုန်တယ်သူကတန်လွင်တိုင်းကိုပြောပါတယ်။ဒီနေ့ကျွန်တော်တို့ခဏလေးပေါ့နော်ကားတွေတန်းစီရမယ်တန်းနေတယ်ဆိုတော့ခါကြတော့လေခဏလေးအဝယ်ဒီနေ့ကနေရတာလေတော့နှစ်ရက်လောက်ပေါ့တော့ကျွန်တော်တို့ကူတော့မှလည်းအဝင်များတော့ထားမနေရမရှိဘူးမိုးကောင်းတရာပြူကြပျက်စီးမှုကြောင့်လက်ရှိမှာတော့စစ်ကောင်စီဘက်ကယာယီပေးလီတရားထိုးဖို့ပြင်ဆင်တာတွေလှုပ်ဆောင်နေတယ်လို့စစ်ကောင်စီနဲ့နေဆက်သူတွေရဲ့ပြပြကြည့်ရသိရပါတယ်မိုးကောင်းတရာဖောက်ခွဲဖြက်စီးခံရတဲ့ဖြစ်စဉ်တွင်နေနှလုံးဈေးဆိုင်ကန်းနှစ်ခုထိခိုက်ပျက်စီးခဲ့တယ်လို့ရဲသားပြည်သူတို့လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်ပြိုကျပျက်စီးသွားတဲ့မိုးကောင်းတရာဟာတထုံနဲ့ဘီနီမြွနယ်ကိုဆက်သွယ်ထားတဲ့ရန်ကုန်မော်လမြိုင်ကားလမ်းမပေါ်မှာတည်ရှိတာဖြစ်ပြီးကုန်သည်ရေးတဲ့အချက်ချာကြတဲ့ဒါးစင်းလည်းဖြစ်ပါတယ်
ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။